HR မှာ5 fee model ဆိုတာလည်းရှိပါတယ်အဲ့တော့ company တွေမှာ company တစ်ခုနဲ့တစ်ခုဝန်ထမ်းတွေအပေါ်မှာကျင့်သုံးတဲ့ HR practices တွေမတူဘူးဆိုတာသတိထားမိကြမယ်ထင်ပါတယ်တချို့အဖွဲ့အစည်းတွေကเนาะတကယ်ကိုတော်တက်တဲ့လူကိုဆိုရင်လကများများပေးပြီးတော့เนาะချက်ချင်းခေါ်ချက်ချင်းသုံးအဲ့ဟာမျိုးသွားနေတဲ့အချိန်မှာတချို့အဖွဲ့အစည်းကတော့နော်လောက်ခလဆာနဲ့ခန်းစား권ပေါ်မှာတော်တော်ကိုချွတ်ချွတ်တတာနဲ့ရွေးချယ်ခံထားပြီးတော့လဆာအမြင့်ကြီးတွေမပေးဘူးဆိုတာလည်းတွေ့ပါလိမ့်မယ်။တချို့ကတော့ဝန်ထမ်းတွေနော်တိုးတက် performance တွေရောသူတို့ရဲ့နော် professional skill တွေတိုးတက်ဖို့အတွက် training learning and development ပေါ်မှာ investment အများကြီးထည့်ထားတဲ့အချိန်မှာတချို့ကတော့ဝန်ထမ်းတွေအတွက်အဲ့ဒီ training ကိုနော်ဟို cost လို့မြင်တဲ့အဖွဲ့အစည်းမျိုးလည်းမြင်မှုကြမယ်ထင်ပါတယ်။အဲ့ဒီလိုကွာဟာတဲ့အကြောင်းရင်းကတော့ HR အပေါ်မှာလူတွေအပေါ်မှာမြင်တဲ့ philosophy မတူတဲ့အတွက်ပဲဖြစ်ပါတယ်။အဲ့တော့လူတွေဟာเนาะစ조사ရင်조사သလိုเนาะဟိုအရန်ကိုတွတ်တက်သွားနိုင်တယ်။ကိုယ်ဝန်ထမ်းနေစောက်ဝင်တဲ့အချိန်ကနေပြီးတော့တစ်နှစ်အတွင်းမှာအရန်ကိုပြောင်းလဲသွားပြီးတော့အရန် performance တွတ်တက်တဲ့လူဖြစ်အောင်လုပ်လိုက်မယ်။အဲ့လိုလုပ်လိုက်အောင် opportunity လေးလည်းပေးမယ် training လည်းပေးမယ်ဆိုတဲ့ခံယူချက်ရှိတဲ့ philosophy ရှိတဲ့အဖွဲ့အစည်းမှာ training learning and development ကို intensively လုပ်ပေးနေတာတွေ့ပါလိမ့်မယ်။တချို့အဖွဲ့အစည်းမှာကြတော့ပြောင်းပြန်เนาะ philosophy ရှိမယ်။လူတွေကို training ပေးတာ cost ကအရင်ကြီးတာပဲ။ဘာလို့မှလဲလိုချင်အချိန်မျိုးခေါ်လို့ရတယ်။အဲ့တော့ဒါတွေအတွက်ရင်းနှီးမြှုပ်နှံထားဖို့မလိုဘူးဆိုလို့ရှိရင်လေဒီ philosophy ပေါ်အခြေခံပြီးတော့လူတွေကိုတင်းတင်းကြပ်ကြပ်အုပ်ချုပ်တာတွေเนาะခံစား권တိတ်မပေးတာတွေရင်းနှီးမြှုပ်နှံမှုတိတ်မလုပ်တာတွေကိုတွေ့တာပါလိမ့်မယ်အဲ့တော့ HR မှာ philosophy ကအရေးအကြီးဆုံးဖြစ်ပါတယ်အဲ့တော့အများဆုံးအဖြစ်တော့အဲ့ philosophy ကဘယ်ကလာပါလဲလို့ပြောရင်အဖွဲ့အစည်းအသေးလေးတွေမှာဆိုရင်တော့ဒါသိကြပါတယ်ပိုင်ရှင်ရဲ့လူတွေပေါ်မှာထားတဲ့ philosophy ပါအဖွဲ့အစည်းတွေကြီးလာတဲ့အခါမှာလဲပိုင်ရှင်ကတက်တက်စီမံအုပ်ချုပ်သူကတက်တက်ဖြစ်လာတော့ညာလေးပဲအဲ့တော့ management ရဲ့လူတွေအပေါ်မှာဝန်ထမ်းတွေအပေါ်မှာထားတဲ့ philosophy ပေါ်မှာမူတည်တယ်။ပိုင်ရှင်ရဲ့ philosophy ပေါ်မှာမူတည်ပြီးတော့ပဲများသောအားဖြင့်ကတော့ HR practice test တွေတစ်ခုနဲ့တစ်ခုမတူဘူးဆိုတာတွေ့ပါလိမ့်မယ်။